ရှောင်းရိုင်းဒေသကြီးမြောက်ဘက်အစွန်ဆုံးမြို့နယ်ဖြစ်တဲ့လက်ကူမြို့နယ်ဟာဆိုရင်မဲမဲကျပြန့်ကြီးမာပြီးလူဝေလည်းများပြားပါတယ်။လက်ရှိရှောင်းရိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့မဲဆန္ဒနဲ့လည်းဖြစ်သလိုအစင်လာရမြို့သားတင်မှုရေးစီအဖွဲ့ချုပ်ပါတီကိုထောက်ခံအားပေးတဲ့အမကန်နယ်မီလည်းဖြစ်ပါတယ်။လက်ရှိမှာကိုဗစ် ပါတီရဲ့အလံကိုလွှင့်ထုတ်ပြီးမြို့သားတင်မှုရေးစီအဖွဲ့ချုပ်ပါတီကိုထောက်ခံကြောင်းဖော်ပြထားတာကိုမြန်မာနောက်ကမြေပြင်ကွင်းစင်းသတင်းရယူရမှာတွေးခဲ့ရပါတယ်။အန်အန်ဒီပါတီရဲ့အဓိကပြိုင်ဘက်ပါတီလို့ပြောရမယ်ပြည်ခိုင်မျိုးပါတီကိုထောက်ခံကြောင်းဖော်ပြတဲ့နေအချို့ကိုတော့အနေချင်းတွေးခဲ့ရပါတယ်။ရွှေကောက်ဘွယ်ဝင်ရောက်မဲ့ကိုယ်စားလှယ်တွေအနေနဲ့လက်ရှိကာလမှာနိဗ္ဗညာအသ
media ပိုင်းတွင်းမှာပေါ့ကူဆက်မှုတွေအများကြီးမြင့်တက်နေတဲ့အတွက်အဲကျွန်မအနေနဲ့ပေါ့ဒီမဲဆယ်စီယုံနဲ့အလုပ်တည်တဲ့စာရင်ကျွန်မဒေတာမှာရှိတဲ့ဒီဒေတာကန်ဒီကူဆက်မှုမရှိရေးကျွန်မတို့ရဲ့ဟိုကိုစလေလောင်းတွေပါတီဝင်တွေပေါ့နော်ကျမ်းမာစွာနဲ့ယောဂကူဆက်မှုမရှိရေးကိုကျွန်မပို့ပြီးတော့အလေးထားပါတယ်အဲမဲဆွဲတဲ့အလုပ်တွေတက်စားလို့ရှိရင်ဒီဒေတာတွင်းမှာ COVID-19 နဲ့ပတ်သက်ပြီးတော့အသိပညာပေးတာတွေ COVID-19 ကာကွယ်ကူတာရေးမှာလိုအပ်တဲ့အကူအညီတွေမှာပူးပေါင်းဆောင်ရွက်ဖို့အဲ့လိုအလုပ်တွေကိုကျွန်မပူပြီးတော့အားစိုက်လုပ်သွားမှာဖြစ်ပါတယ်မြို့ပေါ်နေရာတော်တော်များများမှာ NLD ပါတီကိုထောက်ခံတဲ့အလံတွေကိုဖော်ပြနေတာမျိုးရှိနေပေမဲ့နေဘက်ကြီးရွာအချို့မှာတော့ပြည်ခိုင်မျိုးပါတီကိုထောက်ခံတာမျိုးရှိနေနိုင်တယ်လို့တဲကူမျိုးဒေတာကန်တို့ကပြောပါတယ်ကျွန်တော်မျိုးနယ်မှာအခြေအနေအတိုင်းအတာနဲ့ကတော့ဟိုထုံးစံတိုင်းမြင်တာကိုပြောရမယ်ဆိုရင်တော့ဟိုကို့ထင်တယ်ပေါ့နော်လက်ရှိဒီမှာလဲပြပြသွားသွားဒီမှာတော့ဒီတကယ်ဘာဖြစ်နေဒီ NLD ပါတီကိုပဲတွေ့ရတာများတော့ဒါပေမဲ့တခုတော့ရှိတာတော့ဒီမှာတော့ဘာပြောပြောအရင်ကြမ်းခံရရလဲဒီနေဒီဟိုဟာမြို့နယ်တွေပေါ့နော်မြို့နယ်တွေမှာဖောင်ကြီးလို့လိုမျိုးဘာပြောပြောကြမ်းခံရဘက်ကတော့တချို့ဟိုသူတို့ရဲ့အဲ့ဒီဒေသမှာအလုံးလုံးထားတဲ့ဟာတွေသူတို့ဒေသမှာသူတို့အများကြီးဟိုတခြားသောပြည်သူတွေနဲ့ဒီတွဲပြီးလှုပ်လှုပ်ခဲ့တာရှိရတာကြတော့ဟိုပြောလို့တော့မရဘူးပေါ့နော်ဒါပေမဲ့လက်ရှိကတော့ဒီမျိုးရက်ွက်တွေရောဒေသတွေရောအကုန်လုံးကတော့ NLD များပါတယ်အခုလိုအခြေအနေမျိုးမှာအလံထောင်ပြီးပါတီကိုထောက်ခံတာမထောက်ခံတာနဲ့ရွေးကောက်ပွဲအခြေအနေကိုခံမှန်းရတာခက်ခဲကြောင်းအစင်လာရ NLD ပါတီကအသာရပေမဲ့လက်ရှိမှာဘယ်ပါတီကအသာရမလဲဆိုတာကိုပြောဆိုဖို့မလွယ်ဘူးလို့လဲကူမျိုးကအငိမ့်စားကြောင်းဆရာမကြီးတဦးကပတ်ချက်ပေးပါတယ်အလံထောင်တော့အကြည့်မယ်ဆိုရင်တော့ဒီ NLD များတယ်ပေါ့နော်အဲ့လိုပြောရမှာပဲအဲကြောင့်တော့ခုနကပဲအကြံခံရင်ဘက်ကတော့ထောင်နာတိတ်လို့မတို့ဘူးမတို့ဆိုတာဒိုးလည်းဖြစ်နိုင်ပါတယ်ဟိုဘယ်လိုပြောမလဲဆိုတော့အရင်ကနေမတူတဲ့အခြေအနေကြောင့်အခြေအနေတိတ်အပြင်လည်းမထွက်ဖြစ်ဘူးလေအပြင်တိတ်မထွက်ဖြစ်တဲ့အခါကျတော့ဒါပေမဲ့ထွက်တဲ့အချိန်ခဏလေးမှာပေါ့ကိုသွားရဲ့လင်းကြောင်းတစ်လျှောက်မှာတော့မဈေးလောက်ပဲသွားတာဟုတ်ဈေးလောက်ပဲသွားတယ်ဆိုတော့အရင်ကနေဈေးလောက်သွားမယ်ဆိုတော့အဲ့သွားတဲ့လင်းတစ်လျှောက်မှာတော့အဲ့လောက်ပဲတွေ့ရမယ်တခြားနေရာထောင်နာတော့မပြောတော့ဘူးပေါ့နော်ကိုလေအဲ့ဘက်တွေမရဘူးဆိုတော့လေဒါပေမဲ့ဒီကိုမြင်တဲ့ဒီမျိုးပေါ်အခြေအနေလောက်လေးကြည့်ပြီးတော့ဘယ်ပါတီအားသာတယ်ဆိုတော့တစ်ချက်ချပြောလို့မရဘူးပေါ့ NLD ပါတီနဲ့အဓိကပြိုင်ပွဲဖြစ်လာမဲ့ပြည်ခိုင်မျိုးပါတီရဲ့ကိုယ်စားလှယ်လောင်းဆိုင်မှုထောင်တာတွေကိုအနေချင်းတွေးကြရပါတယ်ပြည်ခိုင်မျိုးပါတီရဲ့လှုပ်ရှားမှုနဲ့ပတ်သက်ပြီးမြန်မာနောက်ကလူကိုယ်တိုင်တွားရောက်မေးမြန်းပေမဲ့အင်တာဗျူးမရရှိခဲ့ပါဘူးရွှေကောက်ပွဲမှာတနင်္ဂနွေအတိုင်းအတာအရကိုယ်စားလှယ်ဥယျာဉ်ဒုတိယအများဆုံးဝင်ပြိုင်တဲ့နှင်းစစ်ပါတီလို့ပြည်သူတွေခေါ်ကြတဲ့ညီညွတ်သောဒီမိုကရက်တစ်ပါတီကလေကုမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်နေရာမှာဝင်ပြိုင်မဲ့ဥက္ခင်လာကတော့ဒီကာလမှာစီယုံရင်ဆင်းဖို့မဖြစ်နိုင်ပဲနေအိမ်ထဲမှာသာနေရတယ်လို့ဆိုပါတယ်။နော်ကျွန်တော်အခုကာလမှာတော့ကိုဗစ်ကာလမှာတော့ကျွန်တော်တို့ဟာအမတန်မှမွန်းကျက်စွာနဲ့ဘာကိုမှဆိုင်းဘုတ်ကလေးတောင်မှထူခွင့်မရတော့ဘဲနဲ့မြို့နယ်ရုံးမှာပဲဆိုင်းဘုတ်တွေတစ်ခုရှိပြီးတော့နော်ကျွန်တော်တို့ဟာအခြားနေရာတွေမှာကျွန်တော်တို့လူကိုဆိုင်းဘုတ်တွေနဲ့ကျွန်တော်တို့ဆိုင်းဘုတ်တွေလုံးဝမတွေ့ရပါဘူး။အဲ့ဒါဟာအမတန်ဝန်းနေစရာကောင်းတော့လေကူမျိုးရဲ့ကျွန်တော်တို့ကံကြမ္မာတစ်ခုပဲကိုဗစ်ကြောင့်ဖြစ်နေပါတယ်ဒါလည်းပြင်ပယောဂကြောင့်မဟုတ်ဘူးဒီအားလုံးဖြစ်ပေါ်နေတဲ့ကိုဗစ်ကြောင့်ဒီကနေ့ဟာကျွန်တော်တို့ကိုယ်စားလှယ်အားလုံးကဒီကနေ့ရှင်းုံရည်တွေထွက်ဖို့တိုက်ကြီးမှော်ပြီးအဲဒီဘက်ကိုသွားဖို့လဲကျွန်တော်တို့သွားလို့မရတော့ဘူးဖြစ်သွားတယ်เนาะကျွန်တော်တို့ဘလို့မှရှင်းုံရည်ကိုလှုပ်ရှားလို့မရတော့ဘဲနဲ့ကိုယ့်အိမ်ထဲမှာကိုလော်တော့အချခံနေရပါတယ်ပြီးခဲ့တဲ့2015ရွေးကောက်ပွဲမှာလေကူမျိုးနယ်မှာ NLD ပါတီကအကုန်နိုင်ရခဲ့ပါတယ်ဒါပေမဲ့မဲရလက်ကပြပြသားသားမဖြစ်ခဲ့ပဲပြည်သူ့လွတ်တော်နေရာမှာ NLD ကမဲရွေတဲ့56ရာခိုင်နှုန်းကျော်ပြည်ခိုင်မျိုးက40ရာခိုင်နှုန်းကျော်ရရှိခဲ့ပါတယ်။တိုင်းဒေသကြီးတစ်နေရာမှာတော့ NLD ကအသာရပြီး68ရာခိုင်နှုန်းရရှိခဲ့ကပြည်ခိုင်မျိုးက35ရာခိုင်နှုန်းကျော်ရရှိခဲ့ပါတယ်။
When you jump up within the appear at time, the Jim Nemaro, and a digan, Hazali, Jaganojo, and Yashi Gabi. She can you got Lizani Jaganojo, Yashi Gerago, Twiggy Avare. Take off Yuko with my young man when you jump up to me, they had Jamai, Chinija, women, China, women, and everybody go talk and say, Magani Shinni Rajan, Yuko with my, and a debate, and I ya own Melo, talk him along up your way. ဒီမဲဆန်နာနဲ့အမှတ်နှစ်ဟာဝင်ကြီးချုပ်ရဲ့အမှားကံမဲဆန်နာနဲ့ဖြစ်ပါတယ်ကျွန်တော်တို့ဒီ2030ချောက်ဖြတ်ရွေးကောက်ပွဲမှာရော2040ချောက်ကဝင်မှာရောဝင်ကြီးချုပ်က လုတ်တဲ့အခါမှာဒီ2020မှာလဲကျမတို့ NLD ပဲနိုင်အောင်မယ်ဆိုတာကိုကျမယုံကြည်ပါတယ်မြို့ပေါ်လူနေထိုင်မှုကျဲပါပြီးကျေးရအုပ်စုတွေများပြားတဲ့လှေကူးမြို့နယ်ဟာ NLD ပါတွေကိုအမှားကန်ထောက်ခံအားပေးတဲ့နယ်မြေဆိုပေမဲ့ရဲမုံတက်နယ်လိုမျိုးအင်းနိုင်တက်နယ်လိုမျိုးတက်မလို့သာမိသားစုတွေနေထိုင်တဲ့နေရာမျိုးတွေတည်းရှိနေပါတယ်ဒါကြောင့်ပြီးခဲ့တဲ့ရွေးကောက်ပွဲတွေမှာအဲ့ဒီနေရာတွေကို